ကျွန်တော်အခုရောက်နေတဲ့နိုင်ငံကအရန်ရန်ကိုထူးဆန်းလုံးပါတယ်။ဘာလို့လဲဆိုတော့ကိုပြောပြပါမယ်။ဒီနိုင်ငံကလူတွေကိုရုပ်ရက်ကြီးလိုက်ရင်အိန္ဒိယသားတွေလို့ထင်ရနိုင်တယ်။ဒါပေမဲ့အိန္ဒိယနိုင်ငံလုံးဝကိုမဟုတ်ပါဘူး။တချို့လူတွေအဆောက်အုံတွေကိုလိုက်ကြည့်လိုက်ရင်လည်းတိဘက်ကမြန်မာရောက်နေရလားဆိုပြီးတွေးမိသွားနိုင်ပါတယ်။ ဒါဆိုဒီနိုင်ငံကဘယ်နိုင်ငံလိုများထင်လဲဒီနိုင်ငံကိုရောက်ရင်တခြားဘာတွေကိုတခြားယူဆိုင်တင်တာလဲဒါပြင်အဲ့ဒီကရင်ကျေးမှုတွေကဘလောက်တောင်ထူးခြားနေရလဲဆိုတော့ကိုမကြခင်မှာသိရတော့မှာပါတကယ်တော့ဒီနိုင်ငံရဲ့သမိုင်းကြောင်းကလည်းတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ်သူတို့နိုင်ငံဟာတခြားဘယ်နိုင်ငံရဲ့လက်အောက်ကိုမှမကြဘူးမောင်အေဖရက်လို့ခေါ်တဲ့အရန်လာတဲ့တောင်တန်းကြီးကိုလည်းပတ်
ါမယ်ဒီနိုင်ငံကဗုဒ္ဓဖျားဖွားမြင်ခဲ့တဲ့တခုတည်းသောနိုင်ငံမှာဒါတွေကိုနားထောင်ပြီးသွားပြီဆိုတော့ဘယ်နိုင်ငံလဲဆိုတာကိုခံမှမီးလောင်ပါပါကျွန်တော်အခုရောက်နေတာကတော့နီပေါ်နိုင်ငံပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့နီပေါ်နိုင်ငံကဘလောက်တောင်ထူးခြားနေလဲအဲ့ဒီကိုရောက်ရင်ဘာလို့များအမဲသားလုံးဝတောင်းမစားတင်တာလဲဆိုတာကိုပြောပြပေးသွားပါမယ်နီပေါ်နိုင်ငံသားတွေကအရန်ကိုခင်ဖို့ကောင်းပါတယ်အခုညီလိုလို့ရှိရင်အာနာနေစာမလို့ပဲတွေ့ရသူကိုမေးလို့ရပါတယ်ဒါပေမဲ့နိုင်ငံသားတွေများတဲ့နေရာတွေမှာတော့တခါတလေဂျင်းတဲ့မခံရအောင်ယူဆိုင်ဖို့တော့လိုပါမယ်အဲ့ဒါကလွဲ့ရင်နီပေါ်နိုင်ငံသားတွေကကျွန်တော်ရောက်ဖူးသမျှနိုင်ငံတွေထဲမှာအဖော်ယူဆုံးထဲမှာပါပါတယ်ဒါအပြင်အိန္ဒိယနဲ့နီးတာမလို့အိန္ဒိယကရည်ချင်းမှုတချို့နဲ့တူနေတာကိုလည်းတွေ့ရမှာပါအဲ့ဒီကကျွန်တော်သဘောကျဆုံးကတော့သူတို့စကားပြောရင်ခေါင်းလှုပ်ပြီးပြောကြတာကိုပါနီပေါ်နိုင်ငံကိုရောက်ရင်ထူးခြားတာနောက်တစ်ခုကိုသေချာပေါက်ကိုတွေ့ရပါလိမ့်မယ်။အဲ့ဒါကတော့သူတို့စီမှာလှည့်စစ်ပစ္စည်းတွေကတခြားနိုင်ငံမှာတည်းနှစ်ဆလောက်နီးပါးဈေးကြီးနေတာပါ။ဆိုင်ကယ်ပဲငှားစီးစီးအသွင်ကျိုးပဲဝယ်ဝယ်အကုန်ဈေးကြီးပါတယ်။ဒါနဲ့ဘာကြောင့်များဒီလိုမျိုးဖြစ်နေရရလဲဆိုတာကိုလိုက်လည်လာကြည့်တော့ဒီလိုမျိုးသိခဲ့ရပါတယ်။နီပေါ်ဟာကုန်တွင်းပိတ်နိုင်ငံဖြစ်တဲ့အတွက်တခြားနိုင်ငံတွေနဲ့ကုန်သွယ်ဖို့အတွက်ပင်လယ်ထွက်ပေါက်မရှိပါဘူး။ဒီတော့ကုန်သွယ်ဖို့အတွက်သူ့ရဲ့အိမ်နီးချင်းတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံတွေကိုအာကိုရပါတယ်။ဒါကြောင့်လည်းပင်လယ်ထွက်ပေါက်ရှိတဲ့နိုင်ငံတွေထက်ဈေးပိုကြီးနေရတာပါ။ဒီတော့နီပေါ်ကိုအလဲသွားမယ်ဆိုရင်လက်စစ်ပစ္စည်းတွေလုံလောက်အောင်တွယ်သွားဖို့ကိုလည်းမမေ့သင့်ပါဘူး။နီပေါ်နိုင်ငံမှာအချိန်နဲ့ပတ်သက်ရင်သူများတွေနဲ့မတူတာတစ်ခုရှိပါသေးတယ်။သူရဲ့ခုနှစ်ကခရစ်ယာန်ရဲ့နှစ်တွေတဲ့ရှေ့ပိုကြိုရောက်ပြီးစောနေတာပါ။ဒါကြောင့်နီပေါ်မှာဘယ်နှခုနှစ်ကိုတောင်ရောက်နေပြီလို့ပြောရင်မအံ့ဩလိုက်ပါနဲ့။အဲ့ဒါကလည်းသူတို့ရဲ့စိတ်ဝင်စားကြကောင်းတဲ့အချက်တစ်ခုမလို့ပါ။နီပေါ်နိုင်ငံရဲ့အလှတွေအပြင်ကျွန်တော်ကိုအစွဲဆောင်နိုင်ဆုံးအရာတွေကတော့သူတို့ရဲ့ activity တွေပါ။ဒါကြောင့်လည်းနီပေါ်မှာရောက်တော့ဘန်ဂျီဂျမ်ပင်းတွေလုပ်ခဲ့တယ်။တငယ်ချင်းတွေနဲ့ rap ချင်းတွေလုပ်တယ်။ဘာဂလိုက်ဒင်းတွေလည်းကောင်းကောင်းကြီးလုပ်ခဲ့ပါတယ်။ How are we gonna do bro? Paragliding bro.ဒါပြင်စကိတ်တွေစီးပြီးတခြား activity တွေလည်းအများကြီးလုပ်ခဲ့ပါသေးတယ်။နီပါနီပေါ်နိုင်ငံကိုအလဲသွားပြီဆိုရင်သူတို့ရဲ့အစားအသောက်တွေကိုလည်းမေ့ထားလို့မရပါဘူး။သူတို့စီမှာနေဝါရီလို့ခေါ်တဲ့လူတွေကဟင်းချက်ကောင်းတယ်လို့နာမည်ကြီးပါတယ်။ဒါကြောင့်မလို့လဲနေဝါရီ restaurant နေတဲ့မှာမှနာမည်ကြီးဆိုင်တဆိုင်ကိုရောက်အောင်သွားတယ်။ပြီးတော့အဲ့ဒီအစားအစာတွေကိုမှာပြီးအခုလိုသွားစားဖြစ်ခဲ့ပါသေးတယ်။ဒါပြင်နီပေါ်ကိုကြောင်းရင်မော်မိုလို့ခေါ်တဲ့နီပေါ်ဖတ်တုံးလာစီလို့ခေါ်တဲ့ဒင်ချင်းမဆလာတီးလို့ခေါ်တဲ့လက်ဖက်ရည်ချက်ပေါ်တီးဒီလိုမျိုးအစားအစာတွေအများကြီးကိုလည်းစမ်းစာကြည့်ကြပါလို့အကြံပေးချင်ပါတယ်။ထူးခြားချက်အနေနဲ့ကတော့တခြားနိုင်ငံတွေလို street food တွေအတန်းလိုက်ကြီးမရှိဘဲလမ်းမေးဆိုင်လေးတွေကိုပဲကြိုကြားကြိုကြားတွေ့ရမှာပါ။တချို့လမ်းမေးဆိုင်တွေမှာရေဘူးကိုဒီတိုင်းချပေးထားပြီးတော့ရေခွက်မပါပဲဒီလိုမျိုးမော့တောက်တတ်ကြပါတယ်။ဒါကလည်းသူတို့ရဲ့စိတ်ဝင်စားစရာဒလိပါပဲ။ဒီဘောနိုင်ငံကရည်ချင်းမှုတွေလည်းတော်တော်လေးကွဲပြားတဲ့နိုင်ငံမှာအမျိုးဆက်တွေလည်းအများကြီးရှိပြီးတော့သူတို့အမျိုးဆက်တိုင်းမှာအဝတ်အစားဒီဇိုင်းတွေကိုယ်စီရှိကြပါသေးတယ်။ဒါ့အပြင်သူတို့အများစုကဟိန္ဒူဘာသာကိုကိုးကွယ်ကြပါတယ်။သူတို့ကိုးကွယ်တဲ့ဖျားတွေကအများကြီးရှိပြီးတော့အဲ့ဒီထဲမှာနွားကိုလည်းဖျားအဖြစ်ရှိခိုးကြပါတယ်။ဒါတွေမကသေးပဲနွားကိုတတ်မိရင်လူကိုတတ်မိတယ်လို့မျိုးအပြစ်ကြီးပါတယ်။ဒ
Dajang Nuari Ha Lama Boma Lulala Truce Jai Twala Nijara go Twimaba. Tumyana Yango Dwayin Truye Yuya Yinjemu go Lizabule Ye Jibare. Dajang Ture Padago Sogara Numapi on Nibona Yango Yang Ameda Shila Twama Mine Sobi Bioni Yaraba. Edijo Nibona Yanda de Chuga Ameda Sa Chuedago Sajawai. Tujaja Ninegaro Yakudamya Nanganidema Chueda Apozo Nanganidega de Kubabe. Nibonanga ha told on the Imagine Dari de Sandiga Povare. Dajong Le Di Kun Yego Lelo Makame Dilomu Mio Dongani Mijonigo Lile Lare. Ji Safari de Lobi Dari de Sanigo Le Lighty Geva de Nibolu Muri had to get up Yamananga Male Imagigo Shiva de Drugo Korakalu Mulu Koja Bido Pitisha letter donga Taswegere Korakasitari and Musa de Sobi Pobja Javai. Yamamigo Lula Yibjanya on Mahamedi Pagani could die bigger at him at Truly Le Pare Soviva di Gayava di Re. Nagale Korakalu Muri name Yamalu Muri Jama and Yemayani me Gonzia the Manjan to Kuwabe. Chino to a Tujani Ragado, Chinogo, Niboga Luriga, Thruning and Dani at Tim Majarawa. Dangale Chino to a door, Mamma Yafini made a chat to Kuabe. Nibonanga had looted in Poyeda Mohobe, Muro, Kanman Dumaso, Yin, Quiliriga, such a poor young gowny bar, did it. Drosima, Kumari Lukore, Bashin Napiale, Shibido, the Choluriga, Akuti, Gogan, Nijare, Bien, Nangajaki, Dari, a dwarf, Sesong Mutakuba, Pineva, did it. Dabi, Langale, Tumyari, and Desima Duwe, Quetra needed the Kudido Nangasule, Mamau, Yamananga Lube, the Choniari, Magugema got the Lady Lambia da Bido, Lucida Niari, Malancha Daule, Kanakana, Junya da Bari. Dabi, the Cho Sabi Diga, Nangajada so to say, Kunangada so let the say so be Quajatao let Tuyavari. Dabi, not a Tujaja Nine, Nuro Kanmanduga, the Cho Sado Saniga, Chinjin Lee, Chini Bido, throws out Hare Bonsangale, Simon Zaziawa. Nibonanga ha Lumiova Shisejo Shibido, Badas Gamba, Tiana Sejoti, Joso Javare. Niboma Shale Yin, Buddha Nanga, the Chune Trigger Bido, Turu Piomo Ya, Buddha Nanga, Dato of Nyamyaga, Nibo Badas Gauva, Nale Jare, Elo Dige Yavai. Dabi, Dinango, Buddha Badari, Simonsana, and Echadi Shiba de Editega, the Kugado, Buddha Pia, Pamingere, Lubinigale, Niboma Shirawa. Yamananga Dari Nine, Nibogo, Ledwaji, Yan Luguare, Balulesuro, Yamananga Dari to a Biza Premiabi Mele, Bizao arrived Yare to a Biza Chushosia Malo Luva, Dilum Yukwebiabi Suins Abu Gone, Yuyajin Jemuri, Chibu Gone, Didagani, Poyu Muri, Drunanga Yadashi, Asaza Rija, Asharego, Ledwamelo Twitai, Nibonangole, and Ledwaji Valo Tadun Yamabe, Chibare. Yeah.